Okay, let's make some change about it. Chúng tôi sẽ bóp bì để bây giờ đủ đủ tận này để mau điều bóp bì ở sắp bóp bì này rồi chúng tôi bóp bì ở cao mồm bì ở bóp bì khai mà để cao sát điều chúng tôi cao sát điều chúng tôi đi sau này mới được chúng tôi nhiều lên này tôi chúng tôi đi bơi mà bắt mà đâu standard này VIP số bì cho nhà đàn à đâu bà ấy. Và trong này rồi chúng tôi nhập hàng này phía này rồi chúng tôi bao phong mà cao nông bia này à mấy cao nông nó sáu mươi sáu này này chắp bia này à mấy đi bao mấy số người à.都对面亚铁面，他就这种表内嘛，我这种表现呢 ，differences 嘛，但老王贵的亚面，那么这种话咯，前面那么个古董古啊古的古家吧 ，VIP 那么个咯，那当配吧的，第那么的古董，这种白马亚面来说，面白马亚面 ，reason 都比伊滴个阿滴个 maintain 啊 ，rock music 配吧的，哎罗 rock music 个有多内个 reason 系列路的古董啊，第白马这种都亚面比较内。ဒါတက်တန်တောက်လျှောက်မှာသူနဲ့အဲ့လိုတွဲလုပ်ဖြစ်တာများတယ်ဒါပေမဲ့အဲ့လိုမျိုးပေါ့နှစ်ယောက်ပေါင်းတစ်ခါမှမထုတ်ဖြစ်ဘူးပေါ့နော်အဲ့ဒါနဲ့ကျွန်တော်လည်းလုံမယ်ဆိုပြီးတော့လုံဖြစ်သွားတာပါဟုတ်လုံမယ်လို့တော့ခွေရောပွေရောတစ်ခါလုံမယ်ဆိုပြီးခွေရောပွေရောချိန်တယ်နော်ဟုတ်အော်ခွေရပွဲမတိုင်မီထွက်ပြို့ဖို့များတယ်ဟုတ်ဒီရပိုင်းတွင်းမှာပဲထွက်ပြို့ဖို့များတယ်ကျွန်တော်တို့ကပွဲမှာလည်းအဲ့ခွေတွေကတချင်နေစိုးခြင်းတယ်ကိုယ်ပဲအဲ့ဒါကြောင့်ဟုတ်ကဲ့ES အနေနဲ့လည်းပွဲကြီးကိုပြန်ဆိုပြတာဒီကောင်ပထမဆုံးဖြစ်မှထင်တယ်ဆိုတော့ဒီပွဲကနည်းနည်းလေးကျွန်တော်တို့ထွက်လဲ pressure များပါတယ်။ဘာကြောင့်လဲဆိုတော့ရှေ့မှာဝေဖန်ခံတာကတော့နည်းနည်းလေးဒီပွဲမှာကျွန်တော်ဒီပွဲမှာစိတ်မပြည့်အောင်လုပ်နိုင်မှာပြိတက်ကလည်းခြေနဲ့မယ်လို့ကျွန်တော်ထင်ပါတယ်ဆိုတော့ဒီပွဲကလာခဲ့ကြပါဘောကျွန်တော်တို့ကြိုက်တဲ့ပြိတက်လေးလာခဲ့ကြပါကျွန်တော်တို့တက်တဲ့နောက်အစွမ်းကုန်ကြိုးစားထားတဲ့ဥစ္စာကိုခက်စားပါ